ဒါလီဇောပါဒီကနေ့နိုဝင်ဘာလ9ရက်နေ့နရင်းစရာသတင်းဌာန၏နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မမြန်နေခင်အားတင်ဆက်ပေးတော့ပါမယ်။ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့စစ်ကောင်စီတပ်ကတက်တောင်မြို့ရေးစခန်းကိုအင်အားသုံးဝင်ရောက်ပြီးတော့စခန်းမှုနဲ့ရေးတပ်ဖွဲ့ဝင်တွေရောက်ကိုဖမ်းဆီးသွားတယ်ဆိုတဲ့သတင်း။စစ်တွေမြို့ကအရက်ဖက်အဖွဲ့အစည်းတစ်ခုကိုစစ်ကောင်စီကဝင်ရောက်စစ်ဆေးခဲ့တယ်ဆိုတဲ့သတင်းနဲ့UEC ရဲ့တင်းကျပ်တဲ့ဥပဒေကြောင့်ရခိုင်ကမြို့တိုင်းသားဖွံ့ဖြိုးတိုးတက်ရေးပါတီဟာချက်သိမ်းလိုက်ရတယ်ဆိုတဲ့သတင်းအပအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးတော့ပါမယ်။အမ်မြူနီတက်တောင်မြို့ရေးစခန်းကစခန်းမှုနဲ့ရေတပ်ဖွဲ့ဝင်နေရောက်တို့ကိုနိုဝင်ဘာလ9ရက်နေ့မနက်ပိုင်းကစစ်ကောင်စီတပ်ကအင်အား100လောက်နဲ့ရေစခန်းတွေကိုဝင်ရောက်ပြီးတော့ဖမ်းဆီးသွားတယ်လို့သိရပါတယ်။စစ်ကောင်စီတပ်ကဖမ်းဆီးသွားသူတွေကတော့အသက်50အရွယ်တက်တောင်ရေးစခန်းမှုမျိုးမင်းထွန်းနဲ့နောက်ထပ်ရေးတက်ဖွဲ့ဝင်တယောက်တို့ဖြစ်တယ်လို့လည်းသိရပါတယ်။တက်တောင်ရေးစခန်းကိုဝင်ရောက်ဖမ်းဆီးတဲ့အချိန်မှာကားသုံးစီးနဲ့လာရောက်ဖမ်းဆီးခဲ့တာဖြစ်ပြီးအမ်မျိုးနေကရေးတက်ဖွဲ့ဝင်တွေလည်းပါဝင်တယ်လို့တက်တောင်မျိုးကရက်ကွဲအုပ်ချုပ်ရေးမှူးတယောက်ကပြောပါတယ်။စစ်ကောင်စီတက်ကဖမ်းဆီးသွားတဲ့သူတွေဟာဒေသခံပြည်သူလူထုနဲ့တဟဇာရကြားတဲ့ဆက်ဆံရေးရှိသူတွေဖြစ်ပြီးစစ်ကောင်စီအနေနဲ့ရခိုင်မျိုးသားဖွဲ့ချုပ်ရခိုင်တပ်တော် ULAA နဲ့ဆက်ဆက်တန်တရားနဲ့ဖမ်းဆီးတာဖြစ်နိုင်တယ်လို့လည်းသူကဆက်ပြောပါတယ်။ဒါအပြင်တက်တောင်မျိုးမှာကပြမေအရက်ဖက်ဇဲတပင်တစ်ခုအတွက်ပါမစ်ရှာပေးတဲ့ကိစ္စနဲ့ပတ်သက်လို့ဖမ်းဆီးတာဖြစ်တယ်လို့သတင်းပြန့်နှံ့နေတယ်လို့အဲ့ဒီရက်ကွဲဥချွေမှုကနရင်းဂျူရာကိုပြောပါရီဖမ်းဆီးခံခဲ့ရတဲ့ရေတပ်ဖွဲ့ဝင်တွေရောက်ထွက်ပြေးလို့မြောက်သွားတယ်လို့သတင်းတွေထွက်ပေါ်နေပေမဲ့နရင်းဂျူရာသတင်းဌာနအနေနဲ့အတည်ပြုနိုင်တာမရှိသေးပါဘူးစစ်တွေမျိုးကအရက်ဖက်အဖွဲ့အစည်းတစ်ခုကိုစစ်ကောင်စီကပြီးခဲ့တဲ့ရက်ပိုင်းအတွင်းကဝင်ရောက်စစ်ဆေးခဲ့ပြီးစစ်ကောင်စီရဲ့ခွင့်ပြုချက်မရှိဘဲခီးသွွာလာမှုမပြုလုပ်ဖို့တားမြစ်ခဲ့တယ်လို့လည်းသိရပါဗျ။အဲ့ဒီလိုစစ်ဆေးခဲ့တဲ့အချိန်တုန်းကအရက်ဝတ်တရှုနဲ့ရက်ကွဲအုပ်ချုပ်ရေးမှုတွေလည်းပါဝင်ပြီးတော့စောင့်ကြည့်ခံနေရတဲ့အနေအထားမှရှိတယ်လို့စစ်ဆေးခံခဲ့ရတဲ့အရက်ဖက်အဖွဲ့အစည်းတခုကညွန်ဝန်ထမ်းတယောက်ကပြောပါဗျ။စစ်ဆေးခံခဲ့ရတဲ့အဖွဲ့အစည်းတစ်ခုရဲ့နာမည်ကိုတော့လုံခြုံရေးကြောက်ထုတ်ဖော်မပြောနိုင်ပေမဲ့လက်ရှိမှာတော့တာဝန်ရှိသူတွေဟာတိမ်းရှောင်နေကြရတယ်လို့လည်းသူကဆက်ပြောပါဗျ။ဝင်ရောက်စစ်ဆေးခဲ့တဲ့နေကအဲ့ဒီအဖွဲ့အစည်းရဲ့တာဝန်ရှိလူကြီးတွေမရှိတဲ့အတွက်ကြောင့်အဖွဲ့အစည်းကဝန်ထမ်းတွေကိုသူတို့ခွင့်ပြုချက်မရှိဘဲခီးမထွက်ဖို့နဲ့လုပ်ငန်းကိစ္စရပ်တွေကိုမဆောင်ရွက်ဖို့တတိပေးခဲ့တယ်လို့လည်းသိရပါတယ်။ရခိုင်ပြည်နယ်မှာအုတ်ချုပ်ရေးအပိုင်းမှာအစိုးရနေရဖြစ်နေပြီးလက်ရှိနိုင်ငံရေးစီရေးအခြေအနေအရနှစ်ဖက်စလုံးရဲ့အရေးအကြီးကိုတတိထားပြီးတော့လှုပ်ဆောင်နေရတယ်လို့လည်းသူကဆက်ပြောပါတယ်။လက်ရှိမှာတော့ရခိုင်ကအရက်ဖက်အဖွဲ့အစည်းတွေဟာစစ်ကောင်စီရဲ့စောင့်ကြည့်တာကိုခံနေကြရပြီးတရားဝင်မဲ့ပုံတွေရှိရှိမရှိရှိအဖွဲ့အစည်းတချို့ဟာချောက်တင်းနေကြရတယ်လို့စစ်တွေအခြေဆိုင်အရက်ဖက်အဖွဲ့အစည်းတခုကလူငယ်တယောက်ကပြောပါရီရခိုင်ပြည်နယ်ကမဲ့ပုံတင်ခွင့်ရပါတီ၅ခုအထက်ကမြို့တိုင်းသားဖွံ့ဖြိုးတိုးတက်ရေးပါတီကိုပြည်ထောင်စုရွေးကောက်ပွဲကော်မရှင် UEC ရဲ့တင်းကျပ်တဲ့ဥပဒေကြောင့်လုပ်ငန်းမလီပတ်နိုင်တော့ပေပါတီကိုဖျက်သိမ်းလိုက်ရတယ်လို့လည်းသိရပါရီပြည်နယ်အဆင့်မဲ့ပုံတင်ခွင့်ရပါတီတွေရဲ့ပါတီယုံတွေကိုအော်တိုဘာလမကုန်မီမှာမြို့ငါးမြို့မှာအများအဆုံးတိစောက်ဖွင့်လျရမယ်လို့စစ်ကောင်စီလက်အောက်ခံ UEC ကညွှန်ကြားထားတယ်လို့လည်းသိရပါတယ်မြို့တိုင်းသားဖွံ့ဖြိုးတိုးတက်ရေးပါတီကပါတီဝင်တွေဟာကြေးလက်ဒေသတွေမှာပဲအခြေတကျနေထိုင်ကြတဲ့အတွက်ကြောင့်မြို့ပေါ်မှာယုံဖွင့်လျဖို့အဆင်မပြေလို့အော်တိုဘာလ28ရက်နေ့ကနေစပြီးတော့အခုလိုပါတီကိုရယ်ဆိုင်းလိုက်ရတာဖြစ်တယ်လို့ပါတီနဲ့နှီးဆက်သူတယောက်ကနရင်းစရာကိုပြောပါတယ်အဲ့ဒီပါတီအနေနဲ့ရခိုင်ပြည်နယ်ထေကမောင်တော်ဘူးတီတောင်ကြောက်တော်ပုံနှကျွန်းနဲ့စစ်တွေမျိုးတို့မှာပါတီယုံဖွင့်လိုက်ကြရမှာဖြစ်ပါတယ်မျိုးလူမျိုးအများစုဟာမောင်တော်ဘူးတီတောင်ကြောက်တော်နဲ့ပုံနှကျွန်းမျိုးနေဖက်ကကြေးလက်ဒေသတွေမှာပဲအများဆုံးနေထိုင်ကြတဲ့အတွက်ကြောင့်မျိုးပေါ်မှာပါတီယုံဆောက်ခိုင်းတာဟာလူနည်းစုတွေကိုတမင်တကာမဖြစ်နိုင်တာတွေကိုလှုပ်ခိုင်းတာနဲ့တူတယ်လို့မျိုးလူမျိုးတယောက်ကဝေဖန်ပြောဆိုလိုက်ပါတယ်ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးတော့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးတော့ပါမယ်။ညီနောက်သုံးဖွဲ့ရဲ့ပြောင်မြောက်ပြီးအခြေအနေအချိန်ခါနဲ့ကိုင်းညီတဲ့မဟာဗျူဟာကိုချမှတ်နိုင်ခဲ့တဲ့အတွက်တစ်တုံညာနီခွန်စီရေးစီမံကိန်းဟာအချိန်တိုအတွင်းမှာချမ်းမြောက်နေမည်အများစုကိုထိန်းချုပ်နိုင်တာဖြစ်တယ်လို့မြန်မာနိုင်ငံရေးလီလာသုံးသက်သူဦးတန်းစိုးနိုင်ကဆိုပါတယ်။ညီနောက်သုံးဖွဲ့ရဲ့အတော်ပြောင်မြောက်တဲ့အချိန်အချင်းခါနဲ့ကိုက်ညီတဲ့မဟာဗျူဟာချမှတ်ဆောင်ရွက်နေတဲ့အတွက်အချိန်တိုအတွင်းမှာရှမ်းမြောက်နေပြီးအများပိုင်းကိုကျွန်တော်တို့ကထိန်းချုပ်ပေးကြည့်နိုင်တဲ့အနေအထားကိုရောက်ရှိသွားပြီဆက်လက်ပြီးတော့ကျွန်တော်တို့ဒီရန်ခိုင်မြဲအောင်လုပ်နိုင်ဖို့
你那东北那边楼老古厝住多少宝宝？俺俩家母恰到咱那恁那盖地大的呀，没有多少人嘛，把我那大伯拉带来，就那路这多年你看，当时大伯全部送片来的对，然后就那路西岗事业的比如是以二家专门户加送片西岗面前的三人民区啊，就那路东大米过来看。哎，这边没有多少人嘛，把我那大伯拉恁那盖瑞哈哩。这多年你看是生意呢，帮社带维稳的来对，是讲事业，特别拢是以二十乱木木下，加上些事业没努力，都讲东在巴黎。你让我们还没东回家哩，是生意个玩意别家哩，没有多两一个爆破哪里，多两一块石瑞，是生意呢还欠你楼下哪家哩，块石瑞那里，是生意个苦差不磨要死不，还欠你楼上多没努力特别他巴黎。这都年你看是生意啥顶开的，奥多瓦拉那十块年的干的，诺瓦拉块年的提，是生意生意一转，钱币妙怪嘛，有零有零，但是看这样阿是老古，你那么还没东北个东北谈那边路，你妈有咱 democracy 嘛还没这么罗 ，MDA 表亏也多，李家文阿能人做阿个表巴哩。东北谈的是江西的 discovery 提嘛，是真的个比划呀，一般的比划工队，是看地是看地位，家境位。一拍欧洲一拍三亚斯坎瑞，苏鲁耶来奥坎基督是斯坎瑞帮文笔，一拍三亚人的机会撇的，但吃个咖喱超市呢，好为啥人的机会过来，但是也没开的路来第二帮人。之前一三个年努伊马拉七月那天，十东一的加拉瑞马，等把亚西开的牛瑞过来，阿龙松塞了天桥塔那边，欧洲一比的沙土那部就在路西的路来苏巴里。噶爸爸妈阿龙下巴的。阿爸要塞那比楼塔的勒索的文物，苏泽兰南岸吉尼巴纽加 ，Christy 里兰维马里兰丁要下克亚马 ，American dollar 勒索东德的马西丹呢为有多个的勒提亚巴里，阿勒新斯康德的马小弟卡瑞西比，阿那萨基梅勒提多提蓬德兰西勒，阿爸要塞勒索要下亚穆哈 ，Christy 里兰的马马，阿吉马松阿那萨米，新加坡米尔纳德隆要下亚穆皮德鲁勒苏巴里。你帮我是一家保利卡立体马登西塔的别人啊，张文生家下，李兰为嘛不出来拉里批评人 ？Christy 也李兰在等你帮你啊，我是一对嘛。这些个瑞特库罗吉马的生家养下养母下，东京被西格的如来苏家巴里。Christy 李兰他那个库罗张文生家养下养母下，那他们是东宫的一对，养下养去怎么样？正面也拿瑞提马，但不吉马送批的如来苏巴里。能认识到的人，他那也认识的人，点羡慕人家了，对了吧？呗，那你瑞马嘞，出差的人瑞哥，十倍点十倍多嘛，是吧？嘞，怎么能认识到个偷懒的人瑞哥 ？www. 能认识到个嘛？我要继续来的路 ，Facebook、YouTube 呢 ，Telegram 都嘛嘞，我要继续来嘛嘞。能认识到有点个继续阿贝开家的，对，记住我们爱的嘛嘞，阿龙在嘛训练家娃子行。